ငင်းချမ်းရဲ့တွစ်ဆုံဆူနုပွဲကတိုင်းရင်းသားလက်နက်ကင်တော်လည်းရဲ့အဖွဲ့အစည်းတွေနဲ့ပဲမလုံလောက်ပဲကုလသမဂ္ဂနိုင်ငံတကာတို့ပါဝင်ဖို့အပြင်သက်ဆိုင်ရာတော်လည်းရဲ့အင်အားစုအစုအဖွဲ့တွေအားလုံးပါဝင်ဖို့လိုအပ်တယ်လို့တိုင်းရင်းသားလက်နက်ကင်တော်လည်းရဲ့အဖွဲ့တုံးဖွဲ့ကထုတ်ပြန်ပြောဆိုလိုက်ပါတယ်ဒီအကြောင်းကိုဆိုးဘွေးကတင်ဆက်ပေးထားပါတယ်တိုင်းသားလက်နက်ကင်တော်လည်းရဲ့အဖွဲ့အစည်းသုံးဖွဲ့ဖြစ်တဲ့ကရင်အမျိုးသားစီယုတ် KNU ကရင်အမျိုးသားတိုးတက်ရေးပါတီ KNPP နဲ့ချင်းမျိုးသားတက်ဦး CNF တို့ကမေလ9ရက်နေ့ကထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်ကျွန်တော်တို့ကအဲ့ဒီလိုမျိုးဆွေးနွေးပွဲကိုတကယ်လုပ်ချင်တယ်ဆိုရင်အားလုံးပါဝင်တဲ့ပါဝင်တဲ့ပါဝင်ထားတဲ့ပုဂ္ဂိုလ်တွေ stakeholder တွေအားလုံးပါဝင်တဲ့ဆွေးနွေးမှုမျိုးဖြစ်ပြီးတော့မှကျွန်တော်တို့နှစ်ဖက်ဆွေးနွေးတဲ့အထက်မှာကျွန်တော်တို့ဒီ UN တို့နိုင်ငံတကာခွဲစည်းတွေကနေကြားဝင်ဖြန့်ဖြေးပေးတဲ့အမခံချက်တခုပေးနိုင်မယ်အဖွဲ့အစည်းနိုင်ငံတကာအဲ့ဒါတွေလိုအပ်ပါတယ်ပြီးတော့ကျွန်တော်တို့ဆွေးနွေးတဲ့အခါမှာလည်းကျွန်တော်တို့တတိယနိုင်ငံတခုခုပေါ့အဲ့ဒီမှာအဲ့လိုမျိုးဆွေးနွေးမှုမျိုးကိုကျွန်တော်တို့ပွင့်လင်းမြင်သာစွာကျွန်တော်တို့ဆွေးနွေးတဲ့အခင်းကျင်းမျိုးဖြစ်တင်တာပေါ့နော်မေလ9ရက်နေ့ကထုတ်ပြန်လိုက်တဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်း၃ဖွဲ့ထုတ်ပြန်ချက်ထဲမှာပြည်ထောင်စုရဲ့ပြည်ထနာကိုနိုင်ငံရေးတွဲဆုံဆွေးနွေးမှုနဲ့အဖြစ်ရှာရေးကတိုင်းနာလက်နက်ကင်တော်လည်းရေးအဖွဲ့တွေကအစဉ်တစိုက်တောင်းဆိုခဲ့တဲ့တောင်းဆိုချက်ဖြစ်တယ်လို့ဖော်ပြပါရှိပါတယ်။လက်ရှိတိုင်းပြည်မှာရင်ဆိုင်ကြုံတွေ့နေရတဲ့နိုင်ငံရေးအချက်အလက်တွေကိုတွဲဆုံဆွေးနွေးအဖြစ်ရှာမယ်ဆိုရင်ပါဝင်တဲ့ stakeholder တွေအလုံးပါဝင်ဖို့လိုအပ်တယ်လို့ဆိုပါတယ်။ဒါမှကုလသမဂ္ဂနဲ့နိုင်ငံတကာအတိုင်းဝိုင်းတို့ကကြောင်းဝင်ဆစ်ဆက်ပေးတဲ့မျှတတဲ့တွဲဆုံဆွေးနွေးရေးစပွဲဝိုင်းအမှန်ဖြစ်ပေါ်လာမှာဖြစ်ပြီးဒီတွဲဆုံဆွေးနွေးရေးစပွဲဝိုင်းကတစ်ဆင့်မိတို့မျိုးမန်ထားတဲ့ Federal ပြည်ထောင်စုနိုင်ငံကိုတိစောက်သွားနိုင်မှာဖြစ်တယ်လို့ပါရှိပါတယ်။သူတို့အနေနဲ့ကတော့ free condensation တွေကိုကျွန်တော်လုပ်ရလိမ့်မယ်။အဲ့ဒါကတော့ဒီနေ့ထိုးစစ်ဆင်နေတဲ့ဟာကာလွန်အင်အားတွေနဲ့နောက်ဝေရင်ပြည့်အမြောက်တွေနောက်ပြီးမှကျွန်တော်တို့ဒီတိုက်လေရင်နေနဲ့ကျွန်တော်တို့လူမျိုးပြည်နယ်တွေမှာပေါ့နော်ကျွန်တော်တို့ဒီရှင်းအားဒီကိုစစ်ဆင်နေလုပ်နေတဲ့ရက်ကိုရက်တန်းမယ်။နောက်မှကျွန်တော်တို့ရှိမှာရှင်းအားတွေတိုးချဲ့တာပေါ့တခြားဒေသကစစ်တပ်တွေကိုအလုံးရင်းနဲ့တိုးချဲ့တာလေ။နောက်မှလူထုတွေရဲ့အတန်အန်တွေအိုးအိမ်တွေကိုဒါဖျက်ဆီးနေတာလေ။ဒါတွေအားလုံးကလက်တွေ့မြေပြင်မှာကျွန်တော်ဖြစ်နေတာဖြစ်တယ်။ဒါအပြင်စစ်ကောင်စီအနေနဲ့တနိုင်ငံလုံးအတိုင်းအတာနဲ့စစ်အင်အားတိုးချဲ့မှုတွေနဲ့စစ်ရေးရတိုက်ခိုက်မှုတွေကိုရပ်တန့်ရမယ်လို့တိုင်းသားခေါင်းဆောင်တွေကသူတို့ရဲ့ထုတ်ပြန်ချက်ထဲမှာတောင်းဆိုထားပါတယ်။ဒါတွေကိုအရင်ဆုံးမပြည့်ရှင်းမယ်နဲ့ကျွန်တော်တို့နဲ့ငင်းချမ်းရေးတွေ့ဆုံဆွေးနွေးပွဲလုပ်မယ်ဆိုတာကအတိတ်ပဲသိရှိဘူးပေါ့နော်အဲ့လေးတွေပါကျွန်တော်တို့ကတော့ဒါတွေကိုလုပ်ပေးနိုင်ရင်တော့လုပ်ပေးနိုင်မယ်နောက်ကျွန်တော်တို့ရဲ့ stakeholder အားလုံးကိုငင်းချမ်းစွဲပေါ်မှာအတူတူကတွေ့ဆုံပြည့်ရှင်းမယ်ဆိုတော့ဒါကတော့ဟိုတော့ပေါ့ဖြစ်လာနိုင်ချေရှိတဲ့လားလားရှိမှာပေါ့နော်နောက်ပြီးနိုင်ငံတကာလူမှုအဖွဲ့အစည်းတွေအနေနဲ့စစ်ဘေးသင့်ပြည်သူလူထုတွေကိုလူလက်စားလူမှုကူညီထောက်ပံ့မှုတွေကိုခွင့်ပြုပေးဖို့လဲထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်။အဲ့ဒီမှာကျွန်တော်တို့တကယ်လို့ဆွေးနွေးဖို့ဖြစ်ခဲ့နေဆိုရင် pre condition တွေကျွန်တော်တို့ကရှိရမှာဖြစ်တယ်။ကျွန်တော်တို့အချက်တောင်းမှာပါတဲ့ဒီအပြစ်ခရဆင်းမှုကိုတပြီလုံးအတိုင်းအတာနဲ့ပြုလုပ်ဖို့ဒီလိုပါလိမ့်မယ်။နောက်ပြီးတော့ခုလက်ရှိကျွန်တော်တို့ဖြစ်ရှိကြုံတွေ့နေရတဲ့ဒီကိမှာစစ်ဘေးဒုက္ခတွေဒီအားလုံးအင်ဒိုအူအင်ဒိုအဲ့အူအင်ဆူရှင်မှုတွေကိုဖြည့်ရှင်းနိုင်မယ်နိုင်ငံတကာအကူအညီစသဖြင့်အဲ့ဒါကိုလွတ်လွတ်လပ်လပ်ဝန်ခွင့်တွေစသဖြင့်ပေါ့ pre condition တွေကတော့အများကြီးရှိပါလားဒီအချက်တွေကိုလှုပ်ဆောင်မှုမရှိဘဲပြုလုပ်မဲ့နိုင်ငံရေးတွစ်ဆုံဆွေးနွေးပွဲကစစ်ကောင်စီအနေနဲ့သူတို့ရင်ဆိုင်နေရတဲ့စစ်ရေးနိုင်ငံရေးအချက်တွေကိုဖြည့်ရှင်းဖို့နိုင်ငံရေးထရပ်ပေါ့တစ်ခုအနေနဲ့လှုပ်ဆောင်ခြင်းဖြစ်တယ်လို့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့ခေါင်းဆောင်တွေကဆိုပါတယ်